ရန်ကိုထီးချန်တဲ့ချိန်လေးဆိုညတာရှည်ရလိုက်တာတွေးထဲမှာမင်းရောစင်ပြေလာစိတ်နဲ့ပဲနေရခက်လာငါရန်ကိုပြော့ညံ့ခဲ့တာလားဒါမှမဟုတ်ရှော့တွက်ခဲ့တာလားကိုယ်ပိုင်မေးခွန်းတွေထုတ်ခဲ့ပြီးငါမှဖြေကထွက်မလားငါမှားပါတယ်ဆိုတောင်းမှငဲ့ရင်မင်းပြန်လာမယ်ဆိုတဲ့တေးစားငါလဲမနာနဲ့ဆိုတဲ့အတ္တတွေကင်ဆွဲပြီးနေရမလားရင်လိုမင်းနဲ့အတူတူရှိချင်ခဲ့တာကတော့တကယ်ပါကွာတဲ့ခွေရရတာကြီးကငါတော်ဆိုးပါမျိုးပြောလဲငါသိနေရင်ငါအမှုချနေကလုံးဝကိုချိုးမပြေပတ်ဝန်းကျင်ကစိုးပေတရားလို့ဝိုင်းပြီးတမုတ်လေမင်းမျက်နှာလေးကိုညှိုးပြီးတိမ်ငယ်ရအောင်လုံးဝမရည်ရွယ်ခဲ့စိတ်လိုကိုလိုက်ခဲ့တဲ့ဘဝမှာတောင်းချမ်းခဲ့လေသည်မြတတမီမီလေးတွေနဲ့ဘဝကိုမင်းနဲ့တူဖြတ်တန်းခြင်းဒါငါစိတ်ကူငါဆန္ဒဆိုလေမမဘူးကွာချစ်ရအားလုံးနောက်မချခဲ့ရင်တော့ဘဝပျော်ဖို့ကောင်းမှာမင်းနဲ့မဆက်တွေ့တာမရှိတဲ့ဖြစ်တဲ့ဆိုပြီးပြောခဲ့မိတာပူကားတွေပါနောက်တစ်ယောက်လည်းထမ်းရှိချင်တာမူတော့မဟုတ်တဲ့မင်းလည်းသိပါတတရားတွေများရဲဆိုတာပိုင်ဆိုင်တာမှမင်းတစ်ယောက်ပဲရှိအလိမ်မှာပါမယ် you စိုက်ပါမယ်ရင်လို့ခွင့်လွတ်ပေးနိုင်မယ်